Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန့်နဲ့ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့ photo manipulation တစ်ခုကိုလုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး Bo Kyaw CC 2020ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာလို့ရှိရင်တော့ file ထဲကနေပြီးတော့ပုံလေးတွေတွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ညာလေးမှာမိမဲ့ပုံတွေကိုcontrol လေးနဲ့ဆက်လက်မှတ်ပြီးတော့ open ကိုနှိပ်ပြီးလိုက်ပါဒီပုံလေးရလာပြီဆိုရင်တော့ဒီပုံလေးကိုအရင်ဆုံးခေါ်တူလေးနဲ့ size ရှိုးပါမယ်ခေါ်တူလေးကိုယူလိုက်မယ်ယူပြီးတော့ရှင် file မှာကျတော့4ထားလိုက်မယ် height ကိုကျတော့6ပဲထားလိုက်မယ်ပြီးတော့ရှင်တော့အမှန်လေးကိုချစ်ပြီးလိုက်ပါချစ်ပြီးတော့ရှင်လူလေယာလေးကိုပဲတက်တက်ခွဲထုတ်ပါမယ်ပန်တူလေးနဲ့လှီးပါမယ်ပန်တူလေးကိုယူလိုက်ပါပုံကနည်းနည်းဝါးနေတဲ့အတွက်ချိန်ပြီးတော့လှီးပါဘက်ကလေးထောက်ပြီးတော့ main selection ပေးလိုက်ပါမယ် main selection ကို2လောက်ပေးလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ control ကျင်တဲ့ layer ပွားပေးလိုက်မယ်အောက်က layer ကိုမျက်လုံးမိတ်ထားလိုက်မိတ်ပြီးတော့ရှင်ဒီခလဲကပုံနေတဲ့ဟာလေးကိုဖြတ်ထုတ်ပါမယ်အဲ့ကလေးထောက် main selection ပေး delete ကိုနှိပ်ပြလိုက်ပါ selection ကိုဖြတ်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်ပြီးလို့ရပါတယ်ဒီနဲ့ဖြတ် control D နဲ့ selection ဖြောက်ပြီးလိုက်ပါဒီပုံလေးရလာလဲဆိုရင်တော့ဒီပုံလေးရလေးမှာရင်တော့ close stand 2လေးကိုယူပါမယ် close stand 2ကိုယူပြီးတော့ဒီလူနေရာလေးမှာအစားသွင်းပါမယ် pointer side ကိုကြတော့ keyboard ပေါ်ဝင်ဆက်ဝင်မိတ်လေးနဲ့ကြီးသေးလုပ်လို့ရပါတယ်အော်တာလေးပြီးတော့ဒီလိုအစားသွင်းပြလိုက်ပါ
မျိုးလုပ်ပြီးတော့ရှင်တော့ဒီမြက်ခင်းတစ်ပိုင်းလေးကိုပဲဖြတ်ထုတ်ပါမယ်ညမှာမက်ဂျစ်လက်မဂနက်တစ်လက်စတူးလေးယူပါမယ်3 မိနစ်ဆုံးမဲ့ဆုံးတဲ့နေရာမှာဆိုရင်တော့ဒီမှာအဝိုင်းပုံစံလေးပြပါတယ်ပြီးတော့ရှင်ကွန်ထရိုးချင်တဲ့လေးကပွားထုတ်လိုက်မယ်ပြီးတော့ရှင်တော့ file နဲ့ကနေပြီးတော့စာရေးအတွက်တော့ယူပါမယ် file ကနေပြီးတော့ new keyboard ပွားဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်ညီမ print ကိုရေးပေးလိုက်မယ်ရေးပြီးတော့ရှင် file မှာကြတော့ 17.693 8.268 resolution ကကြတော့300ပဲထားလိုက်ပါမယ် inches pixel inches RGB color 8bit white ဆိုပြီးတော့ ခွေးကိုနှိပ်ပြလိုက်ပါဒီမှာစာရေးလေးရလာပြီဆိုလို့ရှိရင်တော့ဒီမှာ magnetic လက်စုပ်လေးနဲ့လိထွက်ထားတဲ့အပိုင်းလေးကိုမူတူလေးကိုယူပြီးတော့ယူလာလိုက်ပါမယ်ရှိပြီးတော့ order ဖြစ်ပြီးတော့ဆွဲလာလိုက်ပါဆွဲပြီးတော့ရှင်အမှန်ကိုချစ်ပြီးတော့ရှင်တော့ control T ဆိုပြီးတော့ back လေးထောက် flip horizontal လေးလှည့်ပေးလိုက်ပါမယ်ဒီမှာရှိပြီးတော့ order ဖြစ်ပြီးတော့နည်းနည်းထပ်ကြည့်ပြလိုက်ပါအမှန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ညလေးမှာ close down တူးလေးနဲ့နည်းနည်းအစားသွင်းပါမယ် close down တူးလေးယူလိုက်ပါ pointer set ကိုနည်းနည်းကြည့်ပြလိုက်မယ်လူပုံစံမျိုးလုပ်ပြီးတော့ရှင်တော့ဒီဘက်မှာပတ်တူးလေးနဲ့လိထုတ်ထားတဲ့ပုံလေးကိုမူတူးလေးနဲ့ယူလာလိုက်ပါမယ်ဒီနားလောက်မှာချပေးလိုက်မယ်သေးပေးလိုက်ပါsmart တူးလေးကိုယူပါမယ် straight မှာကြောက်တမ်းမဲ့ထားလိုက်မယ် pointer set ကိုနည်းနည်းကြည့်ပြလိုက်မယ်မှာနားသားလေးကိုနည်းနည်းလိုက်ပြီးတော့ချောပေးလိုက်ပါမဟုတ်လို့ရှိရင်ဒုံးတီဖြစ်နေပါတယ်တော့ရှင်တော့ဒီဘက်ကပုံလေးလာပါမယ်ဒီပုံလေးကိုကွန်ထရိုးချင်တဲ့လေယာပွားလိုက်မယ်ပွားပြီးတော့ရှင်မူတူလေးနဲ့ယူလာလိုက်ပါမယ်လူလေးရဲ့အောက်ကိုချပေးလိုက်ပါမယ်ရှိပြေ order ပြီးဆွဲလာလိုက်ပါဒါကြောင့်အယောင်ဖြော့ဖြော့လေးဖြစ်ပါတယ်နောက်ထပ်တစ်ယောင်လေးတွင်းကြည့်ပါမယ်ကွန်ထရိုးချင်တဲ့လေယာပွားလိုက်မယ်ပွားပြီးတော့ရှင်မူတူလေးနဲ့ယူလာလိုက်ပါမယ်
နေရာမျိုးလုံးလေးခဏမိတ်ထားလိုက်မိတ်ပြီးတော့ရှင်ရှစ်ပြေအတိုင်းပြီးဆွဲထားလိုက်ပါအမှန်လေးကိုကြည့်ပြီးလိုက်ဒါကြောင့်အယောင်ဖြော့လေးနဲ့လောက်တာဒါကြောင့်အယောင်တအားကြီးလေးနေရပုံစံမျိုးနဲ့လောက်တာပါလူရလေးကိုပြန်လာမယ်ပြန်လာပြီးတော့ quick selection tool လေးကိုတိုက်ပါမယ် quick selection tool လေးနဲ့ဒီအေးအမဲရောင်လေးကိုပဲ select ပေးလိုက်မယ်ဘက်ကလေးထောက်ပြီးတော့ factor ပေးလိုက်ပါမယ် factor ကို5လောက်ပေးလိုက်မယ် control L ဆိုပြီးတော့โอเค control D နဲ့ selection ဖြတ်ပေးလိုက်ပါမစပင်လီယာလေးကိုလည်းအဲ့လိုမျိုးနှိပ်လိုက်နေပေးလိုက်ပါမယ်ဘက်ကလေးထောက် factor ပေးသမီးလောက်ပေးလိုက်မယ် control L control D နဲ့ selection ဖြတ်ပေးလိုက်ပါဖတ်တာကို 4 လောက်ပေးလိုက်မယ်ဒါရှင် control L control D နဲ့ selection ဖြတ်ပေးလိုက်ပါဖြတ်ပြီးတော့ရှင်တော့ဒီမှာအင်ဂျီကာလာလေးကိုလည်းလိုမျိုး select ပေးလိုက်ပါမယ်ဖတ်တာကို 5 လောက်ပေးလိုက်မယ် control L okay ပြီးတော့ရှင်တော့ smart tool လေးကိုယူလိုက်ပါမယ်ယူပြီးတော့ရှင်လူရီယာလေးကို select ပေးပြီးတော့ရှင် pointer set ကိုနည်းနည်းသေးပေးလိုက်မယ်straight ကို15လောက်ထားလိုက်ပါမယ်ဒီလိုမျိုးလိုက်ချုပ်ပြီးတော့ရှင်တော့ control D ကိုနဲ့ slide ဖြတ်ပေးလိုက်ပါဒီကဟာလေးကိုနည်းနည်းလိုက်ချုပ်ပေးလိုက်မယ်ဒီမျိုးလိုက်ချုပ်ပြီးတော့ရှင်တော့ဒီနေရာလေးမှာ create new layer နဲ့ layer တစ်ခုလိုက်ပါမယ် brush tool လေးကိုယူလိုက်မယ်ယူပြီးတော့ရှင်ဒီမှာ color လေးကိုโอเค pointer set ကိုလည်းနည်းကြည့်ပြီးလိုက်ပါမယ်ဒီနေရာကိုအောက်ကိုချပေးလိုက် normal နေရာမှာဆက်ခွင်းကိုယူပြလိုက်ပါမယ်ယူပြီးတော့ရှင်မူတူလေးယူမယ်
မှုတူလေးကိုယူပြီးတော့ရှစ်ပြည့်ရဲ့ order ပြီးပြီးဆွဲပေးလိုက်ပါ okay နောက်ထပ်တစ်ခုအနေနဲ့ create new layer နဲ့ layer တစ်ခုယူလိုက်မယ်ယူပြီးတော့ရှင် brush ယူလေးကိုယူမယ်ဒီခါမှာကျတော့နေရာလေးမှာ color အဖြူရောင်လေးထားလိုက်ပါမယ်မှန်ချင်းဒီနေရာလေးမှာ smart tool လေးနဲ့လိုက်ချော်ပေးပါမယ် pointer set ကိုနည်းနည်းကြည့်ပေးလိုက်ဒီကောင်လေးကို control and နဲ့နည်းနည်းလုပ်ပေးလိုက်မယ်နေလုပ်ပြီးတော့ရှင်တော့အမှန် okay ကိုနှိပ်ပေးလိုက်ပါညလေးပဲပြန်လာမယ် smart tool လေးနဲ့ဒီအောက်ပိုင်းသားနားလေးကိုနည်းနည်းလိုက်ချော်ပေးလိုက်မယ်ဒါဆိုရင် photo manipulation တစ်ခုရလာပြီဖြစ်ပါတယ်ဒီပုံလေးကိုတင်ပြချင်တယ်ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ control shift s ကိုလည်းနှိပ်ပြီးလို့ရပါတယ်save ဝင်ရောက်ကွန်ပျူတာဒီပုံလေးကိုပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSD file နဲ့ပဲတင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG file နဲ့ပဲတင်ပြလိုက်ပါမယ်ပြီးတော့ရှင်တော့ save ကိုနှိပ်ပြလိုက်ပါ quality မှာကျတော့အမြဲတမ်းစနစ်ဖြစ်နေရပါမယ်မျိုး photo manipulation တခုကိုလုပ်တတ်မယ်လို့ထင်ပါတယ်တကယ်လို့ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်တော့ပါအောင်နော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်